11 web tv ပရိသတ်ကြီးအားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ inside myanmar season ကနေအားလုံးကိုကွန်ဆက်တာလိုက်ပါတယ်ဒီ season ကတော့ပရိသတ်တွေစိတ်ဝင်စားမဲ့စီးပွားရေးလူမှုရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ် မြန်မာနိုင်ငံဟာဗုဒ္ဓဘာသာနိုင်ငံဖြစ်တာနဲ့အညီဗုဒ္ဓဘာသာတတ်ဝင်ယုံကြည်သူတွေအများဆုံးနေထိုင်တဲ့နိုင်ငံဖြစ်ပါတယ်။မြန်မာနိုင်ငံရဲ့အဓိကအချက်အချာနေရာတစ်ခုကတော့ရွှေတိဂုံဇေယျတော်မြတ်ကြီးပဲဖြစ်ပါတယ်။အခုချိန်မှာတော့ရွှေတိဂုံဇေယျတော်မြတ်ကြီးကိုရွှေသင်္ကန်းကပ်ရံအတွက်အခုလိုပြင်ဆင်နေကြပါတယ်။ ညပားရွှေပုံမူတည်ပြီးတော့လောက်ရတာပါညပားရွှေရတော့ကျွန်တော်တို့ဟိုသစ်စည်းပေါ်မှာညပားရွှေတင်ကန်ကတ်တယ်အဲ့ဒီဟာတော့ရာသီဥတုဒဏ်နဲ့ငါးနှစ်အလွန်ဆုံးပဲခံပါတယ်ခင်ဗျာငါးနှစ်ကြော်တာနဲ့အဲ့ဒီရွှေတွေကအယောင်ကွာကုန်ပါတယ်ခင်ဗျာအဲ့တော့မူတည်ပြီးတော့ကျွန်တော်တို့ကဒီဈေးဒီပထိုးတိုင်းပေါ့နော်ရွှေညပားရွှေကတ်ထားရင်ငါးနှစ်တစ်ချိန်ကျွန်တော်တို့ကပြန်လဲပါတယ်ထို့လ
တယ်တကြက်သားပြားရှိတယ်ခင်ဗျာ၆ကြက်သားပြားတော့ငပြောဘူးအထက်ပိုင်းကိုကျွန်တော်တို့ကဟိုတက်နေတော့တင်ထားပါတယ်ခင်ဗျာ၆ကြက်သားပြားပါပဲသူကတပေပတ်လည်ရှိပါတယ်အဲ့ဒါကတော့ဟိုအရင်အစင်ဆက်လှူထားခဲ့တဲ့နေရာတွေကပျက်စီးလို့ရှိရင်မကျွန်တော်တို့ကအစားထိုး၃ချက်ပြည့်ရင်၃ချက်အစားထိုးပေါ့နော်၄ချက်အဲ့လိုအစားထိုးပြီးတော့၆ချက်သားပြားတွေကတော့ဒါငပြောဘူးတော်နဲ့အထက်ကိုဦးစားပေးပြီးတော့ကျွန်တော်တို့ဒါ၆ချက်သားပြားတွေလှူပါတယ်ခင်ဗျာငပြောဘူးတော်ရင်အောက်ကြတော့ဖောင်ရစ်တူခေါင်းလောင်းတော်ကြီးတွေရှိတယ်အဲ့ဒါတွေကကြတော့၃ချက်သားပြားတွေကိုကျွန်တော်တို့ကပြက်ရင်အစားထိုးပါတယ်ခင်ဗျာဒါတော့၃ချက်သားနဲ့၆ချက်သားကတော့အစားထိုးထည့်တာပါဟုတ်ကဲ့ကျွန်တော်တို့ကငါးနှစ်တစ်ကြိမ်လှုပ်လာတာကတော့ဟိုလေနှစ်ပေါင်းများစွာကြာနေပြီအဲနှစ်အချိန်ရွက်ကိုလည်းကျွန်တော်ကမှတ်မထားတော့ဒီအချိန်ရွက်လည်းပြောရအဲပြောလို့မရဘူးဖြစ်နေတယ်ခင်ဗျာဟုတ်အဲလူရှင်တွေကအခုကတ်နေတဲ့အားတွေကတော့လွန်ခဲ့တဲ့2009 2010တုန်းကလှူထားခဲ့တာပေါ့နော် 2009 2010မှာကျွန်တော်ကရွှေသင်္ကန်းကတ်ပြီးသွားပြီဟိုရွှေသင်္ကန်းကတ်လိုက်တယ်အဲ့နောက်ပိုင်းမှာရွှေပြားတွေလာလှူထားကြတယ်တကြက်သားပြားတွေတုတ်ကြက်သားပြားတွေလှူတဲ့သူတွေကိုခုကတ်ပေးနေတာခင်ဗျာအဲ့တော့အဲ့ဒီတည်းကလှူထားတဲ့သူတွေကိုကျွန်တော်တို့ကသူတို့ကတော့ရွှေပြားလှူထားတယ်ကျွန်တော်တို့ကအဲ့ရွှေပြားတွေကိုကတ်ပေးထားတယ်သူတို့နာမည်တွေနဲ့ရွှေပြားတွေခက်ခက်ပေးထားတယ်အခုအဲ့ဒီ2010တည်းကစပြီးတော့2010တည်းကစပြီးအဲ့ရွှေပြားတွေကိုအခုတင်ပေးနေတာပါခင်ဗျာကျွန်တော်တို့ဒီလုပ်ငန်းကြီးစတာကတော့အောက်တိုဘာ15ရက်လောက်ကကျွန်တော်တို့စပြီးညနေစထိုးပြီးတော့အဲကျွန်တော်တို့ဒါလုပ်ငန်းရွှေသင်္ကန်းကာလပေါ့နော်လုပ်ငန်းစပါတယ်နိုမာ1ရက်ကစပြီးတော့ကျွန်တော်တို့ဟိုကိုတိုင်ကိုရကတ်တာပေါ့နော်အလူချင်းတွေကို100ဦးစီကျွန်တော်တို့ဖိတ်ပြီးတော့ဒါအလူချင်းနေ့စဉ်100ဦးနဲ့ကျွန်တော်တို့ရွှေပြားသင်္ကန်းတွေကတ်ပိတ်ပါတယ်အဲဒီဇင်ဘာ31ကိုတော့နောက်ဆုံးပါခင်ဗျာဒီဇင်ဘာ31လှူတဲ့သူတွေကိုပဲကျွန်တော်တို့ဒီကတ်ပေးတော့မယ်အဲ့တော့ဒီဇင်ဘာ31လှူတဲ့သူတွေဒီဘယ်မှာအကြမတကယ်တမ်းဒီလိုတော့တက်ကြရမလဲဆိုရင် April 2021ကြာမှတကြံပြီးမှကတ်တော့မှာခင်ဗျာကျွန်တော်ကလှူတဲ့လူတွေတအားများတော့ကျွန်တော်ကတဖြည်းဖြည်းဟိုအကုန်အောင်တော့ကတ်ပေးမှာဖြစ်တဲ့အတွက်ကျွန်တော်တို့ plan ဆွဲလိုက်တဲ့ခါကျတော့ April 20ကျော်မှပဲ2021ကျော်မှပဲအများကြီးများသလိုပေါ့လေဒီဇင်ဘာ31ဆိုတာနှစ်ဖန်တည့်ရကြံသေးတယ်အဲ့မှာဘယ်နောက်လာလှူမလဲမသိဘူးအများကြီးများသလို April 27 22 23နောက်ကိုဆုတ်သွားမယ်ခင်ဗျအခု90ကျွန်တော်တို့ April 20အထိတော့ကတ်ပေးမယ်အဲ့တော့ကျွန်တော်တို့ကတ်တဲ့ကာလဒီ April 20 27အထိတော့ရောက်နေပြီမေလည်းဖြစ်ရောက်ချင်လည်းရောက်သွားမယ်မေလည်းကျွန်တော်တို့အကုန်အောင်တော့ကတ်ပေးမယ်ဒီဇင်ဘာ31အထိလှူတဲ့သူတွေအကုန်အောင်ကတ်ပေးမယ်ခင်ဗျတကြက်သားပြားက6သိန်း3ကြက်သားပြားက18သိန်း6ကြက်သားပြားက36သိန်းကြဲလို့ငွေကြပါတယ်ခင်ဗျအငွေသွင်းတာနဲ့ကျွန်တော်တို့ကဒါစောင့်ရပေးပါမြန်မာတို့ရဲ့အထွမြတ်ထားရရွှေတကုံစည်ရောမြတ်ကြီးဟာရန်ကုန်မြို့ရဲ့တင်ကုန်းထရာကုန်းပေါ်မှာတည်ရှိပါတယ်။ကဘာပေါ်မှာအမြင့်ဆုံးစည်တီဖျားဖြစ်ပြီးတော့ဖနက်တော်ကနေစင်ဘူးတော်အထိကို326ပေးရှိပါတယ်။လေးစုတပ်ပုံရွှေတကုံစည်ရောလို့လည်းခေါ်တွင်ပါတယ်။ရွှေ
တကုံစေရီတော်မြတ်ကြီးမှာနေ့စဉ်လာရောက်လူတန်းနဲ့လူရှင်တွေလည်းရှိပါတယ်။ဒီလူရှင်တွေဟာစေတနာတရားတရားထက်သန်လာစွာနဲ့လာရောက်လူတန်းကြတာဖြစ်ပါတယ်။ခြေတင်ငန်းတွေကိုစေရီတော်ကြီးမှာကိုယ်တိုင်ကိုယ်ကျဆက်ကပ်လူတန်းနိုင်တဲ့အတွက်လူရှင်တွေအနေနဲ့ဝမ်းမြောက်ဝမ်းသာပီတိဖြစ်ရမှာအမှန်မြင်ဖြစ်ပါတယ်။ဒါကြောင့်ဒီနေ့မှာ၅နှစ်တစ်ကြိမ်ရွှေသင်္ကန်းဆက်ကပ်လူတန်းပွဲလေးကိုကျွန်တော်တို့ရဲ့ Inside Myanmar အစီအစဉ်ကနေတင်ဆက်ပေးတာဖြစ်ပါတယ11 ဝတ်ပြည့်ပရိသတ်ကြီးအားလုံးမင်္ဂလာပါကျွန်တော်တို့ရဲ့ Inside Myanmar အစီအစဉ်ကနေပြီးတော့မှာပရိသတ်များအားလုံးကိုနှုတ်ဆက်တာလိုက်ပါတယ်ကျွန်တော်တို့အစီအစဉ်ကတော့ပြည်သူတွေစိတ်ဝင်စားမယ့်စီးပွားရေးလူမှုရေးနဲ့ပတ်သက်တဲ့အကြောင်းအရာများကိုရိုက်ကူးတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီနေ့မှာတော့မြန်မာတို့ရဲ့အဖို့တန်လက်ဝဲကျန္နာပစ္စည်းလေးများကိုမိတ်ဆက်ပေးကြပါတယ်လက်ဝဲကျန္နာဆိုတာကတော့လူသားတိုင်းအမျက်တနိုးတန်ဖိုးထောက်ဝတ်ဆင်ကြတဲ့အရာများဖြစ်ပါတယ်ကျောက်ရဲ့အရေးအယံဆိုတာကတော့ကျောက်သားတွင်းမှာပါတဲ့မူလအယံ၊နူးရဲ့အယံဆိုတာကတော့အဲ့ဒီအယံကပြင်ပကိုဖောက်တင်းထွက်လာတဲ့အယံဟာကျောက်တလုံးရဲ့အသွေးကိုပြောတာဖြစ်ပါတယ်အမတို့ဒီကြောင့်မြေရတနာလောက်တာတော့ဘိုးဘွားလက်ထက်ကလေးလောက်ထက်လာပါတာနှစ်20ကျော်သွားခဲ့ပါပြီအမဆိုင်ဒီဆိုင်ဖွင့်ရတဲ့ရည်ရွယ်ချက်တော့အမတို့မြန်မာနိုင်ငံကကြောင့်မြေရတနာတန်ခါစားတော့ပေါ်ကျွေးဝတဲ့နိုင်ငံဖြစ်တယ်အမကဒီအခုမိုးကုတ်ရဲ့ brand များကိုကဘာကတည်ရှိအောင်နောက်ပြီးတော့အမရဲ့ customer တွေကိုအရေးတွေကောင်းကောင်းနဲ့ဒီလက်ဒီ brand များကိုဝတ်ဆင်ဆင်ရှင်တဲ့ဆန္ဒတွေကိုနဲ့ဖွင့်လက်ခဲ့ပါတယ်အရေးလိုက်အမျိုးအစားအများကြီးကွာရွားခဲ့တယ် brand များရဲ့အရေးချင်းကလေအော်ဒီက design တွေကတော့အမတို့ကြတော့ဟောင်ကောင် setting လည်းရှိတယ် lab ပဋိင်လည်းရှိပါတယ်ရှင်ဒီမြန်မာဒီကတရားကလေးတွေပေါ့နော်သူတို့ကိုယ်တိုင်လက်နဲ့တစ်ခုချင်းလောက်တဲ့လက်ပဋိင်ဆိုတာလေလည်းရှိပါတယ်ကျမတို့ကနှစ်ခုကိုတွဲပြီးတော့လောက်ထားပါတယ်ရှင်ကျမ customer ဟိုတော့ဒီ brand များနဲ့ပတ်သက်လာရင်ကျမတို့ထေးပိုင်ဂျန်ဆန်ချယ်ရီဆိုင်ကပစ္စည်းမှန်ပစ္စည်းကောင်းဈေးမှန်နေနဲ့ဟိုဝင်ဆောင်ပေးဖို့အမြဲတမ်းအမခံပါတယ်အမဒီထေးပိုင်ဂျန်ဆန်ချယ်ရီဆိုင်ကိုဒီ customer တွေကြွားလန်းခဲ့ဖို့ဖိတ်ခေါ်ပါတယ်ရှင်11 media group ကလည်းကျေးဇူးအများကြီးတင်ပါတယ်ကျောက်ရဲ့အရေးသွေးဆိုတာကတော့ကျောက်တလုံးရဲ့မူလပါလာတဲ့အရောင်ကိုပုံမူတော့ပြောင်းအောင်ထွက်လာအောင်ကျောက်ရဲ့အခွန်ပိုင်းကိုတွေးပြီးတော့ကျောက်ရဲ့ရှိသမျှစွမ်းရည်တက်ပြီးကိုထင်ထင်ရှားရှားပေါ်ပေါ်လွင်လွင်လူတွေမြင်ရအောင်ပြုပြင်ပေးထားလို့ဖြစ်လာတဲ့အနေအထားကိုပြောတာဖြစ်ပါတယ်အခုမြင်တွေ့ရတဲ့လက်ဝတ်ရည်နာတွေကတော့တဘာဝတွင်ထွက်ပစ္စည်းတွေပဲဖြစ်ပါတယ်ဤပညာနဲ့ပြုပြင်ပြောင်းလဲထားတာတွေမဟုတ်ပါဘူးဒီလက်ဝတ်ရည်နာတွေကတော့အရေးသွေးမြင့်လက်ရာတွေနဲ့ပြုလုပ်ထားတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ Inside Myanmar အစီအစဉ်ကနေမြန်မာပြည်ထဲမှာလက်တလောဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးနေတာပဲဖြစ်ပါတယ်။နောက်ထပ်ဘလို့အကြောင်းအရာတွေကိုရိုက်ကူးတင်ဆက်ပေးသွားအောင်မယ်ဆိုတာကို11 ဝတ်တီပြည်သက်များဆက်လက်ဆောင်မြောက်ကြည့်ရှုကြပါအောင်လို့ပြောကြရင်ဒီစီစဉ်လေးကနေတော့ဆက်လိုက်ပါတယ်။